တော့နောက်ထပ်ဒီစိတ်ဝင်စားစရာတင်းတစ်ပုတ်ရှိတယ်ဗျအဲ့ဒါပါလဲဆိုတော့အုတ်ချွေရုံတွေလည်းမရှိဘူးနေမြေကန်တက်တွေလည်းမရှိဘူးရဲစကန်တွေလည်းမရှိဘူးအဲ့တော့နိုင်ငံဝန်ထမ်းတွေလည်းမရှိဘူးလုံခြုံရေးတပ်ဖွဲ့ဝင်တွေလည်းမရှိဘူးစစ်တပ်လည်းမရှိဘူးတပ်လည်းမရှိဘူးအဲ့ဒီမျိုးသုံးမျိုးကိုနာဆာကကကျွန်တော်တို့စုပ်ချုပ်ရေးအမိန့်ကြေညာလိုက်တယ်အားလုံးပဲမင်္ဂလာပါမြန်မာနိုင်ငံရဲ့တပ်ဖွဲ့မြန်မာတပ်မတော်အခြေခံထားခြင်းလုံးဝမရှိတဲ့မြို့သုံးမြို့ကိုစစ်ကောင်စီဘက်ကစစ်အုပ်ချုပ်ရေးကြေညာလာသည့်အပေါ်ကိုကျော်စိုးဦးကတုံ့တက်ထားတာကိုတင်ဆက်ပေးခြင်းပါတဲ့အဆိုပါတီအန်အေတိမ့်ပိုက်ထားသောမြို့သုံးခုတွင်စစ်ကောင်စီကစစ်အုပ်ချုပ်ရေးအမိန့်ကြေညာမှု TNAA ကလက်မခံဘဲကန့်သက်ချက်အမိန့်များအားလုံးရုတ်သိမ်းဟုပြန်လည် TNAA ဘက်ကယနေ့နံနက်မှကြေညာလိုက်ပြီဖြစ်ပါတယ်TNAA တင်ပိုက်ထားသောမြို့သုံးခုတွင်စစ်ကောင်စီကစစ်အုပ်ချုပ်ရေးအမိန့်ကြေညာမှုကို TNAA ကလက်မခံဘဲကန့်သက်ချက်အမိန့်များအားလုံးရုတ်သိမ်းလိုက်ကြောင်းယနေ့မှပဲတရားဝင်ထုတ်ပြန်ကြေညာလိုတာပါစစ်ကောင်စီ၏စစ်အုပ်ချုပ်ရေးကြေညာချက်ကြောင်းတအောင်းပြည်နယ်အတွင်းဒေသခံပြည်သူလူထုကိုထိလန့်စေသည်ဟုဆိုကာစစ်ကောင်စီ၏စစ်အုပ်ချုပ်ရေးအမိန့်များပါဝင်တတုံညနှခုစစ်စင်ရေးအတွင်းချမှတ်ခဲ့သည့်ကန့်သက်ချက်များနဲ့အမိန့်များအားလုံးကိုပါပြန်လည်ရုပ်သိမ်းလိုက်ပြီဖြစ်ကြောင်း TNAA ထက်ဆင့်ကြောညာလိုက်တာပဲဖြစ်ပါတယ်။အဲ့တော့နောက်တဲ့ဒီစိတ်ဝင်စားစရာတင်းတစ်ပုတ်ရှိတယ်ဗျ။အဲ့ဒါပါလဲဆိုတော့အုတ်ချိုရုံတွေလည်းမရှိဘူး။နေမြေကန်တက်တွေလည်းမရှိဘူး။ရဲစခန်းတွေလည်းမရှိဘူး။အဲ့တော့နိုင်ငံဝန်ထမ်းတွေလည်းမရှိဘူး။လုံခြုံတပ်ဖွဲ့ဝင်တွေလည်းမရှိဘူး။စစ်တပ်လည်းမရှိဘူးတပ်လည်းမရှိဘူး။အဲ့ဒီမျိုးသုံးမျိုးကိုနာဆာကကကျွန်တော်တို့စစ်အုပ်ချုပ်ရေးအမိန့်ကြေညာလိုက်တယ်။တနည်းအားဖြင့်ရှင်းအောင်ပါမယ်ဆိုရှမ်းမြောက်ဒေသ TNA လေးသိမ့်ပိုက်တာတွေမျိုးသုံးမျိုးကိုနာဆာကကနေပြီးတော့ကျွန်တော်တို့စစ်အုပ်ချုပ်ရေးကြေညာလိုက်တယ်။အဲ့တော့အဲ့ဒီဒေသကကျွန်တော်တို့အဲ့ဒီဒေသကစစ်တပ်လည်းမရှိဘူး။ရဲလည်းမရှိဘူး။အုတ်ချိုရံကဘာမှမရှိဘူး။ဘာဝင်နေတာဘာတစ်ခုမှမရှိဘူးစစ်တပ်လည်းမရှိဘူးเนาะကျွန်တော်ရှင်းပြောတာရှင်းနေစစ်တပ်လည်းမရှိဘူးရဲလည်းမရှိဘူးနိုင်ငံဝင်လည်းတရားမှမရှိဘူးအဲ့တော့ TNL လေးပဲရှိလဲမြို့သုံးမြို့အဲ့မြို့ကိုညာကကျွန်တော်တနေ့ကြည့်တဲ့အခါမှာဟာမိုက်လိုက်လာပေါ့အဲ့မြို့ကဒီနိုင်ငံတော်ကနေပြီးတော့ဆုပ်ချိုးကျင်ညာလိုက်တယ်အဲ့တော့ကျင်ညာလိုက်တဲ့မြို့တွေကကျွန်တော်မန်တုံမြို့နဲ့နမ်ဆန်မြို့နဲ့နမ်တူမြို့နဲ့အဲ့သုံးမြို့နဲ့အဲ့တော့အဲ့သုံးမြို့နဲ့သုံးမြို့အားလုံးကသုံးမြို့လုံးကကျွန်တော်တို့ TNL လေးကဒီလက်ရှိဒီ TNL လေးသိမ့်ပိုက်တဲ့မြို့တွေပေါ့ဗျာစစ်တပ်လည်းမရှိဘူးရဲလည်းမရှိဘူးပြည်သူလူလည်းမရှိဘူးအုတ်ချိုရံကြီးလည်းမရှိဘူးအဲ့ဒီမျိုးကိုနိုင်ငံတော်ကနေပြီးတော့ကျွန်တော်တို့ဆုပ်ချိုရေးထုတ်ပြန်တဲ့အကြံကိုထူးခြားတဲ့အခြေအနေပါပဲလက်ရှိမှာကျွန်တော်တို့ဒီဆုပ်ချိုရေးထုတ်ပြန်တဲ့မြို့နယ်ပေါင်းအားလုံး62မြို့နယ်ရှိပါတယ်2021ခုနှစ်မှာ2020ခုနှစ်မှာကျွန်တော်တို့မြို့နယ်ပေါင်း10မြို့နယ်ရှိပါတယ်2023ခုနှစ်မှာ48မြို့နယ်ရှိပါတယ်2024ခုနှစ်ပထမဒီလက်ရှိ3လအတွင်းမှာပေါ့3လအတွင်းမှာကျွန်တော်တို့5မြို့ပေါ့အဲ့တော့5မြို့အားလုံးကျွန်တော်တို့စုပေါင်း62မြို့နယ်ရှိပါပြီမြို့နယ်ပေါင်းမြန်မာနိုင်ငံမှာမြို့နယ်ပေါင်း300တော့အဲ့ဒီကနေကျွန်တော်62မြို့ကဆုပ်ချိုရေးထုတ်ပြန်တာမြို့တွေပါအဲ့တော့ဒီအပိုင်းမှာဆိုသလိုပဲကျွန်တော်တို့ဒီချိန်မှာကျွန်တော်မိုးမိန်နဲ့မပိန်းဘူးလေဒါဆုပ်ချိုရေးကြေညာလိုက်တယ်အဲ့ဒီကြေညာပြီးနောက်ပိုင်းမှာကျွန်တော်တို့မလ4ရက်နေ့မှာမန်တုံနမ်ဆန်နံပါတ်2မြို့ကိုဆက်ပြီးတော့ကျွန်တော်ဆုပ်ချိုရေးကြေညာဖြစ်ပါတယ်အဲ့မှာကျွန်တော်ဆုပ်ဝင်စားဖို့လေကောင်းပါလေအဲ့တော့ဆုပ်ချိုရေးသဘောတဘာဝကကျွန်တော်အုတ်ချိုရေးလုပ်ငန်းတွေတရားစီရင်လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့အဲ့ဒီဒေသမှာရှိတဲ့တနည်းအားဖြင့်ကျွန်တော်အရှေ့မြောက်တိုင်းစစ်ဌာနချုပ်တိုင်းကွန်းကနေပြီးတော့ကျွန်တော်တို့ဒါဆောင်ရမှာဖြစ်ပါတယ်အဲ့တော့တနည်းအားဖြင့်စစ်တိုင်းမှုကိုအမိန့်အာဏာအကုန်ပေးလိုက်တာအဲ့စစ်တိုင်းမှုကနေမှာတို့တို့ရတဲ့စသဖြင့်ကျွန်တော်စစ်ဒေသမှုတွေပေါ့ဗျာစစ်ဒေသမှုပြန်ပြီးအမိန့်အာဏာအကုန်ခွဲပေးလိုက်ရတာအဲ့တော့ဘာတွေလုပ်ပိုင်မရှိလဲလုပ်ပိုင်မရှိတာနံပါတ်1လုံခြုံရေးကိစ္စတွေဆောင်ရမယ်နံပါတ်2လူမျိုးကိစ္စတွေနံပါတ်3ကုန်သွယ်ရေးနံပါတ်4တိတ်ဖို့ဆောင်ရင်အဲ့တော့ဒီလုပ်ငန်းတွေဆောင်ရပါမယ်ဆောင်ရမှာဖြစ်ပါတယ်အဲ့တော့တရားစီရင်ရတော့ဗျာပြင်မှုထင်ရှားတာနေစသဖြင့်ပေါ့ဗျာဒါတို့တရားစီရင်နဲ့ပတ်သက်တာတော့အားလုံးကြားပြီးပါပြီပေါ့ဗျာအားလုံးလည်းသိနေရပါပဲရှင်းလိုက်တဲ့နေ့မှာဆေးအချိုအမေရဘလောက်ရဘသူ့ကိုဘယ်ပြစ်ဒဏ်ပေးလိုက်တယ်ပေါ့ဗျာအဲ့ဒီသဘောတူပါပဲအဲ့တော့ဒါကတော့ကျွန်တော်တို့ဒါထူးခြားတယ်ပေါ့ဒါထူးခြားတယ်အဲ့တော့ဒါတိတက်ကဒီနေရာလေးပြန်တိုက်ပါလားပြန်တိုက်ပါလားဒါမှမဟုတ်ဘယ်လိုမျိုးဆောင်မှာလဲကျွန်တော်မသိဘူးဘလို့ဆောင်မယ်ကျွန်တော်မသိဘူးတက်မတော်နေပြီးတော့ဒီအထုဆစ်ပြီးတော့ဒီမျိုးတွေပြန်ရအောင်လုပ်ပါလားဒါမှမဟုတ်ဒီမျိုးတွေကိုပြန်ပြီးတော့ဒီ TNA ရှိရနေအောင်ဘုံကျဲပါလားအဲ့တော့ဘာတွေဆက်ပြောင်းလဲကျွန်တော်မသိဘူးအဲ့တော့ကျွန်တော်ပြီးတော့ဒီတရုတ်ရဲ့အကြောင်းကိုဆက်စပ်မှုအရာဒီမြောက်ပိုင်းဖွဲ့တွေနဲ့လက်ရှိနာဆာကပေါ့နာဆာကရဲ့သဘောတူညီချက်ငြိမ်းချမ်းဆွေးနွေးပွဲတွေဘာတွေလဲကျွန်တော်လည်းမမြင်အောင်ကြောက်လည်းမမြင်အောင်အဲ့တော့တစ်ဖက်နဲ့တစ်ဖက်ထုတ်ပြန်တဲ့သတင်းတော့ပဲကျွန်တော်တို့ကဆက်စပ်ပြီးတွေးခုံပြီးကျွန်တော်သိရတာအချိန်ကြီးကကျွန်တော်ဘာမှမသိအောင်အဲ့တော့ဒီကထူးကြတယ်ဒါကထူးကြတယ်ဒါကြောင့်ဆိုကျွန်တော်တို့ဒီပြီးခဲ့တဲ့ဒီရှမ်းမြောက်ဒေသမှာတိုက်ပွဲတွေဖြစ်နေတဲ့ကမှာတရုတ်နိုင်ငံရဲ့အကြောင်းကိုဆက်စပ်မှုအရာနောက်ပိုင်းဖွဲ့တွေနဲ့နာဆာကတို့ဒီသဘောတူညီချက်ရပြီးတော့ကျွန်တော်နောက်ပိုင်းမှာတိုက်ပွဲတွေငြိမ်းပါတယ်တိုက်ပွဲတွေငြိမ်းပြီးတဲ့နောက်ပိုင်းမှာကျွန်တော်ဒီလာထဲမှာနောက်ပိုင်းဖွဲ့တွေနဲ့ဒါနာဆာကကိုယ်စားလှယ်ဖွဲ့တို့တရုတ်နိုင်ငံမှာထပ်တွေ့တယ်တရုတ်နိုင်ငံမှာထပ်တွေ့တယ်ထပ်တွေ့ပြီးတဲ့နောက်ပိုင်းပေါ့လေထပ်တွေ့ပြီးတဲ့နောက်ပိုင်းမှာမလ၄ရက်နေ့မှာကျွန်တော်ဒီအခြေအနေထပ်ပြီးထုတ်ပြန်လာတာတွေ့ရတယ်အဲ့တော့ထုတော့ထူးဆန်းနေကျွန်တော်ဘာလဲတော့ကျွန်တော်မသိဘူးဘာလဲတော့ကျွန်တော်မသိဘူးအဲ့တော့ဒီမန်တိုမျိုးနဲ့နတ်ဆန်မျိုးနဲ့နမ်တူမျိုးနဲ့ဆိုတော့ကဒီ TNL ရဲ့ဒီ TNL ရဲ့ဒီတိတ်ပိုက်ထားတဲ့မျိုးလို့ပေါ့ဗျာအဲ့တော့ဘယ်လိုမျိုးဆောင်ရမလဲကျွန်တော်မသိဘူးခင်ဗျားလည်းမသိဘူးကျွန်တော်လည်းမသိဘူးအဲ့တော့ဆေးအုပ်ချိုရေးထုတ်ပြန်လာတာအရန်ကိုထူးခြားတဲ့အခြေအနေပါပဲ